လာပါခင်ဗျာမင်္ဂလာပါရှင်ဩဂတ်လ22ရက်ဗုဒ္ဓဖူးနေ့ VOA TV သတင်းတော်အစီအစဉ်စတင်ပါပြီ VOA မြန်မာ TV သတင်းတော်အပါအဝင် VOA အာရှရုပ်ဝင်သံကြားအစီအစဉ်တွေကို8/3 ဂျူလိုင်ကနေပြီးတော့နေ့စဉ်24နိုင်ပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နိုင်တိုင်းမှာမြန်မာပိုင်းအစီအစဉ်တစ်ကိုတင်ဆက်ပြီးတော့နောက်တနေ့မနေ့အစီအစဉ်တစ်မပြောင်းခင်အထိချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA နိုင်ငံတကာသတင်းတွေဒေတာရင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါအဝင်ဂီတနုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီနေ့အစီအစဉ်မှာတော့ဒီကုလသမဂ္ဂလူခွင့်ရေးထုကိုယ်စားလှယ်သောမတ်ဆူဟီကင်တန်နာမိထီလာမျိုးကိုတောက်တဲ့အချိန်မှာယာနဲ့ချီတဲ့ဒေသခံတွေကန့်ကွက်ဆန္ဒပြခဲ့ကြတဲ့သတင်း။မြန်မာအမေရိကန်ကုန်သွယ်ရေးကောင်စီအလုံးမှုဆောင်ရာရှိချုပ်မစ္စတာရောဘတ်နူဆန်ရဲ့မြန်မာနိုင်ငံရဲ့အခြေအနေသုံးသပ်ချက်နောက်မျိုးရေးတွစ်ဆုံမြန်မာငန်းအပြင်ပါကစ္စတန်နိုင်ငံမှာ2008ခုနှစ်တုန်းကဝင်းကြီးချုပ်ဟောင်းဘန်နီဇာဘူတိုကိုလုံခြုံတပ်ဖြတ်မှုနဲ့ဆက်နွယ်ပြီးတော့စစ်တပ်အကြီးအကဲဟောင်းပါဇက်မူဆာဘတ်ကိုတရားစွဲဆိုလိုက်တဲ့သတင်းတွေပါဝင်အီဂျစ်နိုင်ငံရဲ့နောက်ဆုံးအခြေအနေနဲ့အီဂျစ်နိုင်ငံအပေါ်မှာအမေရိကန်ပြည်ထောင်စုရဲ့ဩဇာလွှမ်းမိုးမှုအနေအထားသုံးသပ်ချက်ဆောင်းပါးတွေကိုလည်းရှုစားကြရမှာပါရှင်အမေရိကန်ပြည်ထောင်စုနဲ့မြန်မာစုရဲ့ကြားလူမောင်းခိုးခုံးမှုတိုက်ဖျက်ရေးအတွက်ပထမဆုံးအကြိမ်ဖြစ်တဲ့ဆွေးနွေးကြရမှာကျင်းတဲ့အားရမှုရှိခဲ့တဲ့အကြောင်းအမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနကတင်းလာနေတော့ကကြေညာချက်ထုတ်ပြန်ပါတယ်အမေရိကန်ပြည်တော်စုကဒီလူမောင်းခိုးမှုတိုက်ဖျက်ရေးရုံးရဲ့အထူးသံတမန်လူးဝစ်ဒီဘာဂါဦးဆောင်တဲ့ကုလသမဂ္ဂအဖွဲ့နဲ့မြန်မာရဲချုပ်ဗိုလ်မှူးချုပ်ဇော်ဝင်ဦးဆောင်တဲ့အဖွဲ့တို့နေပြည်တော်မှာဒီလဇန်တော်ကတွေ့ဆုံခဲ့ပါတယ်။အားဓမ္မလိုအပ်ပြီးခိုင်းစေမှုနောက်လေလုံငန်းတွေအတွက်လူတွေကိုမောင်းခိုးမှုအရွယ်မရောက်သူတွေကိုဥပဒေမဲ့စုဆောင်းပြီးတော့စစ်သားအဖြစ်ခိုင်းစေမှုစတဲ့ကိစ္စရပ်အများအပြားကိုဆွေးနွေးခဲ့ကြတဲ့အကြောင်းဒီကြေညာချက်မှာဖော်ပြထားပါတယ်။ဆွေးနွေးမှုတွေဟာအကျိုးဖြစ်ထုံးမှုရှိသလိုပဲလူမောင်းခိုးကူးမှုတိုက်ဖျက်ရေးအတွက်နှစ်နိုင်ငံရှစ်ဆက်ပြီးတော့ပူးပေါင်းဆောင်ရည်အတွက်လည်းသဘောတူညီမှုရခဲ့တဲ့အကြောင်းအမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနရဲ့ကြေညာချက်မှာဖော်ပြပါရတယ်။အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနရဲ့2013ခုနှစ်အတွက်ထုတ်ပြန်တဲ့ကမ္ဘာထောင်းလူမောင်းခိုးကူးမှုနဲ့ပတ်သက်တဲ့အစီရင်ခံစာထဲမှာတော့မြန်မာနိုင်ငံဟာစောင့်ကြည့်ရမယ့်အစ်စ်မှာရှိတဲ့တိုင်းပြည်တစ်ခုဖြစ်နေသတ်မှတ်ထားတာဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာရောက်နေတဲ့ကုလသမဂ္ဂလူခွင့်ရေးအထူးကိုယ်စားလှယ်သောမတ်အိုဟေကင်တာနာဟာမနေ့တုန်းကမိထီလာမျိုးကိုရောက်ရှိချိန်ယာနဲ့ချီတဲ့ဒေသခံတွေကမြို့အဝင်ဝကနေစောင့်ပြီးတော့ကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။မြန်မာနိုင်ငံတွင်လူမျိုးရင်းနဲ့ဘာသာရေးပဋိပက္ခတွေဖြစ်ခဲ့တဲ့အဓိကမြို့တွေကတမျိုးဖြစ်တဲ့မိထီလာမျိုးကိုပြီးခဲ့တဲ့အချိန်တွင်နဲ့ပတ်သက်ပြီးတော့စုံစမ်းလေ့လာဖို့မစ္စတာကင်တာနာတွားရောက်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းတွင်တော့မစ္စတာကင်တာနာရခိုင်ပြည်နယ်ကိုတွားတော့ကလည်းအလားတူပဲဒေသခံတွေရဲ့ကန့်ကွက်မှုကိုရင်ဆိုင်ခဲ့ရပါတယ်။ကုလသမဂ္ဂလူခွေရဲ့အထူးကိုယ်စားလှယ်မစ္စတာကင်တာနာဟာဘင်္ဂါလီမွတ်စလင်တွေဘက်ကဗတ်လိုက်သူတဦးဖြစ်တဲ့ဆိုပြီးတော့ဆန္ဒပြသူတွေကဆွဆွဲခဲ့ပါတယ်။မနေ့တော့ကမစ္စတာကင်တာနာဟာနေပြည်တော်ကိုတွားရောက်ပြီးတော့ပြည်ထောင်စုဝန်ကြီးတွေဖြစ်တဲ့ဦးစိုးသိန်းဦးအောင်မင်းတို့နဲ့လည်းတွေ့ဆုံခဲ့ပါတယ်။အသေးစိတ်ဘာတွေဆွေးနွေးခဲ့ကြသလဲဆိုတာကိုတော့နှစ်ဖက်စလုံးကသတင်းမထုတ်ပြန်ပါဘူးရှင်။ခရီးစဉ်တွင်ရခိုင်ပြည်နယ်အပြင်ကချင်ပြည်နယ်၊ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တွေကိုလည်းမစ္စတာကင်တာနာတွားရောက်ခဲ့ပါတယ်။မစ္စတာကင်တာနာရဲ့ဆယ်ရက်အကြာမြန်မာနိုင်ငံခရီးစဉ်ကိုတော့ဒီကနေ့ဗုဒ္ဓဖူးနေ့မှာအဆုံးသတ်မှာဖြစ်ပါတယ်။ထိုင်းနိုင်ငံမှာမြန်မာနိုင်ငံဘက်ကတရားမဝင်ဝင်ရောက်လာတယ်လို့ဆိုရဲ Ranger 80ကျော်ကိုထိန်းသိမ်းထားတဲ့လူဝင်မှုကြီးကြပ်ရေးအချုပ်ခန်းကနေသူတို့ထွက်ပြေးလွတ်မြောက်သွားတယ်လို့ထိုင်းတာဝန်ရှိသူတွေကမနေ့ကတည်းကပြောပါတယ်။ထိုင်းနိုင်ငံတောင်ပိုင်းဖြစ်တဲ့ Satawu Khai မှာရှိတဲ့ထိန်းသိမ်းစခန်းတွင်းကနေပြီးတော့ Ranger 86ဦးထက်မနည်းအချင်းတော်ဖောက်ပြေးခဲ့ကြတာလို့ရဲကပြောပါတယ်။သူတို့ဟာအမှုကိုဖောက်ထွက်ပြီးတော့အဲဒီကနေအဝတ်စားတွေကိုကျိုးလို့အသုံးပြုပြီးတော့ထွက်ပြေးလွတ်မြောက်သွားကြတာဖြစ်တယ်လို့သတင်းမီဒီယာတွေမှာဖော်ပြပါတယ်။ထွက်ပြေးသူတွေတဲကတော့နှစ်ဦးထက်မနည်းထိုင်းရဲတွေဘက်ကပြန်ပြီးတော့ဖမ်းဆီးမိခဲ့ပါတယ်။တစီပြေရိုင်ဂျာဒုက္ခသည်2000လောက်ကိုထိုင်းနိုင်ငံတွင်နေရတော်များကထင်းသိမ်းစခန်းတွေမှာထိုင်းရဲတွေကဖမ်းဆီးထင်းသိမ်းထားပါတယ်။ထင်းသိမ်းထားတဲ့ရိုင်ဂျာတွေကိုတတိယနိုင်ငံတွေစီကိုပို့ဖို့ရှာဖွေနေတယ်ဆိုပြီးတော့ထိုင်းဆွေကကနေဦးတို့ကပြောပေမဲ့လည်းမကြသေးခင်တုန်းကတော့ဒီမြန်မာနေဆက်တစ်လျှောက်ကဒုက္ခသည်စခန်းတွေမှာသူတို့ကိုထားဖို့စဉ်းစားနေတယ်ဆိုပြီးတော့ထိုင်းဘက်ကပြောထားပါတယ်။HRW လူခွင့်စောင့်ကြည့်ရေးဖွဲ့ကြီးကတော့ဒီ Ranger ဒုက္ခသည်တွေကိုထိန်းသိမ်းထားတာကနေပြီးတော့ပြန်လွှတ်ပေးပြီးတော့သူတို့ကိုရွှေပြောင်းအလို့သမားတွေနဲ့ဒန်းတူအဆင့်တန်းနေရာပေးဖို့ဆိုပြီးတော့တောင်းဆိုထားပါတယ်ခင်ဗျာဒီသတင်းပတ်အတွင်းအမေရိကန်ပြည်ထောင်စုနဲ့တောင်ကိုရီးယားနှစ်နိုင်ငံကြားစစ်ရေးလေ့ကျင့်မှုတွေအပေါ်မှာမြောက်ကိုရီးယားဘက်ကပုံမှန်ထက်ထူးထူးခြားခြားပျော့ပျော့ပြောင်ပြောင်ပြောဆိုတုံ့ပြန်နေပါတယ်။တောင်ကိုရီးယားဘက်ကထိတ်တန့်ရင်ဆိုင်မှုလမ်းကိုဆက်ပြီးတော့ရွေးချယ်မယ်ဆိုရင်အစိုးဆုံးအခြေအနေကိုရောက်သွားလိမ့်မယ်ဆိုုံလောက်ပဲမြောက်ကိုရီးယားနိုင်ငံပိုင်းသတင်းဌာနသတင်းကြေညာသူကဖတ်ကြားသွားပါတယ်။အမေရိကန်ပြည်ထောင်စုနဲ့မြောက်ကိုရီးယားအကြား
ပုံမှန်ကျင်းပလေရှိတဲ့ Ochi Freedom Guardian စီရေးလေ့ကျင့်မှုအပေါ်မှာမြောက်ကိုရီးယားဘက်ကအရင်တုန်းကပြင်းပြင်းထန်ထန်တုံ့ပြန်ပြောဆိုလေးရှိပါတယ်။ဒီစီရေးလေ့ကျင့်မှုဟာမြောက်ကိုရီးယားကိုကျူးကျော်ဖို့ပြင်ဆင်တာလို့လည်းသတ်မှတ်ထားခဲ့ပါတယ်။မြောက်ကိုရီးယားဘက်ကဖွဲ့စည်းထားတဲ့ငြင်းငြင်းစွာပြန်လည်ပေါင်းစည်းရေးကော်မတီကလည်းဒီစီရေးလေ့ကျင့်မှုနဲ့ပတ်သက်လို့မနေ့ကထုတ်ဖော်ပြောဆိုတာမျိုးရှိပေမဲ့တိတိကျကျဝေဖန်တာမျိုးတော့မရှိခဲ့ပါဘူး။တောင်ကိုရီးယားသမ္မတပတ်ကုံဟီကလည်းတောင်ကိုရီးယားအနေနဲ့စစ်ကိုမမေ့သင့်တဲ့အကြောင်းနဲ့ဆက်ပြီးတော့သတိထားစောင့်ကြည့်ဖို့လိုမယ့်အကြောင်းပြီးခဲ့တဲ့သတင်းပတ်အတွင်းကပြောဆိုခဲ့တာနဲ့ပတ်သက်လို့တော့မြောက်ကိုရီးယားဘက်ကပြန်လည်ဝေဖန်ခဲ့ပါတယ်ရှင်။ပါကစ္စတန်နိုင်ငံမှာ2009ခုနှစ်တုန်းကဝန်ကြီးချုပ်ဟောင်းဘနီဇာဘူတူကိုလောက်ကျန်တပ်ဖြတ်မှုနဲ့ဆက်နွယ်ပြီးတော့သမရဟောင်းလည်းဖြစ်စစ်တပ်ကြီးကဟောင်းလည်းဖြစ်တဲ့ပာဗတ်မူရှရက်ကိုတရားရုံးတစ်ခုကနေပြီးတော့တရားစွဲဆိုလိုက်ပါတယ်။တပ်ဖြတ်မှု၊ရာဇဝတ်မှုမှာပူပေါင်းကြံစည်မှုအပါအဝင်လူသားမှုအထမြောက်အောင်ပံ့ပိုးမှုစတဲ့အမှုတွေနဲ့သမရဟောင်းပာဗတ်မူရှရက်ကိုတရားစွဲဆိုလိုက်တာဖြစ်ပါတယ်။2009ခုနှစ်တုန်းကဗနီဇာဘူတိုလောက်ကျန်ခံခဲ့ရတဲ့ယောလ်ပန်ဒီမှာကျင်းပတဲ့လူလူစည်းဝေးပွဲအတွက်မှာအဲ့ချိန်သမရဖြစ်ခဲ့တဲ့ဒီပာဗတ်မူရှရက်ကလုံခြုံရေးကိုထိထိရောက်တာဝန်ယူမပေးခဲ့တဲ့အကြောင်းပါကစ္စတန်ဆူရရှင်တွေကပြောပါတယ်။မစ်ဘူတိုဟာသူ့ကိုထောက်ခံသူတွေနဲ့တွေ့ဆုံတဲ့လူလူစည်းဝေးပွဲအတွက်မှာပြစ်ခတ်တက်ခတ်မှုနဲ့ဘုံခွဲတက်ခိုက်မှုခံခဲ့ရပြီးတော့တည်ဆုံသွားခဲ့ပါတယ်။မစ္စတာမူရှရက်ကသူ့ပေါ်မှာဆွဲဆူထားတဲ့အမှုကိုပြန်လည်ညှင်းဆို့ထားပြီးတော့အမှုကိုလည်းဩဂတ်စလ29ရက်နေ့အထိရွှေ့ဆိုင်းထားပါတယ်။ပါကစ္စတန်တမိုင်းမှာတော့စစ်တပ်အကြီးအကဲကိုရာဇဝတ်မှုနဲ့ပထမဆုံးအကြိမ်တရားစွဲဆူထားတာဖြစ်ပါတယ်။မစ္စတာမူရှရက်ဟာပြည်ပကိုလင်းနှစ်ကြာကုသဘောနဲ့ကိုတွားရောက်နေခဲ့ပြီးတော့ဒီနှစ်အစောပိုင်းကမှပါကစ္စတန်နိုင်ငံကိုပြန်လာခဲ့တာပါ။ရွေးကောက်ပွဲမှာပါဝင်ခွင့်မရဘဲနဲ့တရားစွဲဆူတာတွေတော်များများကိုလည်းသူရင်ဆိုင်နေရပါတယ်ခင်ဗျာ။ဂျပန်နိုင်ငံကမ်းရိုးတန်းမှာရှိတဲ့ဖူကူရှိမားနျူကလ িয়ার တပောင်းဖို့တူလောင်ယုံထဲကနေရေဒီယိုတပ်ထုကြွတ်တက်ပါတဲ့ရေတံချိန်300လောက်ရိုစိမ့်ထွက်ခဲ့တဲ့အကြောင်းတပောင်းဖို့လဲပတ်ရေးအဓိကတာဝန်ရှိသူတဦးကပြောဆိုလိုက်ပါတယ်။ရိုစိမ့်သွားတဲ့ရေတွေဟာတနာယီကိုရေဒီယိုတပ်ထုကြွတ်တက်ပမာဏ100မီလီစီဘတ်ထွက်နိုင်တဲ့အကြောင်းတိုယိုလျှက်စစ်စွမ်းအင်ကုမ္ပဏီအကြီးအကဲမတ်ဆူယီကိုအိုနိုကမနေ့ကသတင်းတောက်တွေကိုပြောဆိုတာပါအခုထွက်နေတဲ့ပမာဏအရာလူတွေကိုဘေးတင်စေနိုင်တဲ့အန္တရာယ်ရှိတယ်လို့သူကဆိုပါတယ်တပောင်းဖို့မှာအလုတ်လုတ်တဲ့အလုတ်သမားတယောက်၅နှစ်လောက်အကြာမှာကိုပေါ်မှာရောက်နိုင်တဲ့တထုကြွတ်တဲ့ပမာဏတနာရီအတွင်းမှာလူတယောက်ယောက်စီကိုစိတ်ဝင်ပြန့်နှံ့နိုင်တယ်လို့သူကသတိပေးပါတယ်အခုချိန်ထိတိုင်းတာတွေ့ရှိချက်တွေအရာစက်ရုံအပြင်ဘက်မှာရှိတဲ့ရေဒီယိုတထုကြွတ်တဲ့ပမာဏဟာတိတိတသားအပြောင်းလဲတော့မရှိသေးပါဘူးရိုးစိမ့်သွားတဲ့ရေတွေကိုရှင်းလင်းနေပြီးတော့ဒီရေတွေဟာပြည်စိမိတ်သမုတ်တရားတွေကိုစိတ်ဝင်သွားခြင်းမရှိဘူးလို့လည်းဆိုပါတယ်ဂျပန်နိုင်ငံကဖူကူရှိမာဓာတ်ပေါင်းဖို့ဟာ2011ခုနှစ်ဆူနာမီငလျင်တိုင်းလှိုင်းနေကြောင်းအကြီးအကျယ်ထိခိုက်ပျက်စီးခဲ့ပြီးတော့ပြန်လည်မိုးမှန်နေစေဓာတ်ပေါင်းဖို့လည်းဖြစ်ပါတယ်ရှင်ဂျပန်နိုင်ငံဖူဂျီတောင်ချီမှာမနေ့တုန်းကဂျပန်စစ်တပ်ကအင်အားပြတဲ့စီးလေးကျင့်မှုတွေစတင်ပြီးတော့တန်ချက်ကကားတွေနဲ့စမ်းသပ်ဖောက်ခွဲမှုတွေလည်းလုပ်ကြပါတယ်။စီးရဲလေ့ကျင့်မှုမှာဂျပန်စစ်တပ်တပ်ဖွဲ့ဝင်2000လောက်ပါပါတယ်။ဂျပန်နိုင်ငံရဲ့ကျွန်းတွေကိုတိုင်းတစ်ပါးကကျူးကျော်လာခဲ့လို့ရှင်တုံ့ပြန်မှုလေ့ကျင့်တဲ့တရုတ်ပြမှုတွေမှာတော့ကြီးစစ်တွေနဲ့လည်းပြစ်ခတ်တာတွေရှိပါတယ်။ဂျပန်နိုင်ငံကဆာကာကူးလို့ခေါ်ပြီးတော့တရုတ်နိုင်ငံကဒါယူးယူလို့ခေါ်တဲ့အရှိတရုတ်ပင်လယ်အတွင်းကကျွန်းစုတွေနဲ့ပတ်သက်ပြီးတော့တရုတ်နဲ့ဂျပန်ကြားသူပိုင်ကိုပိုင်အငင်းပွားပြီးတော့တင်းမာမှုတွေရှိနေချိန်မှာအခုလိုမျိုးဂျပန်ဘက်ကနေပြီးတော့စီးရဲလေ့ကျင့်မှုတွေလှုပ်ဆောင်တာဖြစ်ပါတယ်။ငင်းပွားနေတဲ့ကျိုးစုတွေဟာရေနံနဲ့သဘောတန့်ွင့်အမြောက်များထွက်မဲ့သဘောအရင်းမြစ်ကျွဲဝါတဲ့ကျိုးတွေဆိုပြီးတော့လည်းအများကယုံကြည်ထားကြပါတယ်။ဒီပြီးခဲ့တဲ့သတင်းပတ်အတွင်းကပဲတရုတ်ကင်းလှည့်ရေရင်တွေဂျပန်နိုင်ငံရေပိုင်တဲ့ထဲကိုဝင်လာပြီးတော့တရက်ကျော်ကြာရှိနေခဲ့တာကြောင့်ဂျပန်နိုင်ငံဘက်ကဝေဖန်ကန့်ကွက်မှုတွေရှိခဲ့ပါတယ်ခင်ဗျာ။အီဂျစ်နိုင်ငံမှာမွတ်စလင်ညီကိုရော်များအဖွဲ့ရဲ့ခေါင်းဆောင်မိုဟာမက်ဘာတီကိုအီဂျစ်အာဏာပိုင်တွေကဖမ်းဆီးလိုက်ပြီးတော့တချိန်တည်းမှာပဲမွတ်စလင်ညီကိုရော်များအဖွဲ့ပေါ်မှာနှိမ်နှင်းမှုတွေလည်းအရှိန်မြင့်လာပါတယ်။အသက်80အရွယ်မစ္စတာဘာတီကိုအင်္ဂါနေ့အစောပိုင်းတုန်းကသမရဟောင်းမော်စီကိုထောက်ခံသူတွေဆန္ဒပြဆူဝေးခဲ့တဲ့ကိုင်ရိုမြို့ရဲ့အရှိတ်ဘတ်ချန်ရက်ွက်တစ်ခုမှာအီဂျစ်အာဏာပိုင်တွေဘက်ကဖမ်းဆီးခဲ့တာဖြစ်ပါတယ်။မိုဟာမက်ဘာတီကိုမွတ်စလင်ညီကိုရော်များအဖွဲ့ကဖမ်းဆီးခံရသူတခြားခေါင်းဆောင်တွေနဲ့အတူလာမယ့်ဩဂတ်စ်လ25ရက်နေ့မှာတရားရုံးထုတ်ဖို့ရှိပါတယ်ဂျွန်လအတွင်းမွတ်စလင်ကြီးကိုရော်များအဖွဲ့ဌာနချုပ်ယုံရှိလူတွေအသေးပြောက်ဖြစ်ခဲ့တဲ့အကြမ်းဖက်မှုတွေဖြစ်အောင်လှုံ့ဆော်ခဲ့တယ်ဆိုပြီးတော့အာဏာပိုင်တွေကသူတို့ကိုဆွဆွဲထားပါတယ်အီဂျစ်နိုင်ငံမှာတော့ဇူလိုင်3ရက်နေ့ကတည်းကဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေအတွင်းအစိုးရထုတ်ပြန်တဲ့တရားဝင်အသေးပြောက်စည်းရင်းဟာတထောင်ကျော်သွားပါပြီတေဆုံးသူဟာအစိုးရထုတ်ပြန်တာထက်အဆမတန်ပိုများတယ်လို့မွတ်စလင်ကြီးကိုရော်များအဖွဲ့ကတော့ပြောပါတယ်တစ်ချိန်တည်းမှာတော့ဖမ်းဆီးခံထားရတဲ့ရခင်အီဂျစ်ခေါင်းဆောင်ဟော့စနီမူဘာရ
Mubarak ကို Egypt အနာပိုင်းတွေကပြန်ပြီးတော့လှုပ်ပေးပွဲတော့ရှိနေပါတယ်မစ္စတာမူဘာရက်ဟာ2011ခုနှစ်လူလူအောင်ကြွမှုနဲ့အတူယာရူးကနေဆင်းပေးခဲ့ရပြီးတဲ့နောက်မှာတော့နှစ်နှစ်ကြာကြာအထိမ့်သိမ်းခံခဲ့ရတာပါသူနဲ့သူ့သားဖြစ်သူအပေါ်မှာဆွဲချက်တင်ထားတဲ့သမ္မတအာဏာယူထားစဉ်အတွင်းအများပိုင်းပြည်သူငွေကြေးတွေကိုခိုးယူခဲ့တဲ့ဆိုတဲ့အမှုဟာပေါ်လွင်ထင်ရှားခြင်းမရှိတဲ့အတွက်သူ့ကိုဆက်ပြီးတော့ထိမ့်သိမ်းထားနိုင်မှာမဟုတ်ဘူးလို့တရားရုံးကတနင်္လာနေ့ကစီရင်ချက်ချခဲ့ပါတယ်ရှင်ဗြိတိန်နိုင်ငံတော်ဝင်မိသားစုဒီကမ်ဘရစ်မြူစားနဲ့မြူစားကတော်တို့ရဲ့ရင်သွေးငယ်မင်းသားဂျော့ရှ်ရဲ့ပထမဆုံးတရားဝင်ဓာတ်ပုံကိုထုတ်ပြန်လိုက်ပါတယ်။အဲ့ဒီပုံထဲမှာတော့မင်းသားဝီလျံနဲ့ဇနီးတဲ့ကက်သလင်းတို့နဲ့အတူခလိငယ်ကိုတွေ့ရပြီးတော့ဘတ်လဘူရီမှာရှိတဲ့တော်ဝင်မိသားစုနေအိမ်ကပန်းညံထဲမှာရိုက်ကူးထားတာဖြစ်ပါတယ်။ဓာတ်ပုံကိုတော့မြူစားကတော်ရဲ့ဖခင်ဖြစ်တဲ့မိုက်ကယ်မီလ်ဒူတန်ကပြီးခဲ့တဲ့လဆောပိုင်းကရိုက်ကူးထားတာဖြစ်ပါတယ်။ဗြိတိန်နိုင်ငံရဲ့တတိယမြောက်ထီးနန်းဆက်ခံမဲ့မင်းသားဂျော့ရှ်ကိုတော့ဒီပြီးခဲ့တဲ့ဇူလိုင်22ရက်နေ့မှာဖွားမြင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံမှာဒီမိုကရေစီရဲ့ပြည်ပြင်ပြောင်းလဲမှုရှေ့တိုးလှုပ်ဆောင်တာအပြင်ဒီလုပ်ငန်းကော်ပိုရေးရှင်းကြီးတွေရဲ့လူမှုအသိစိတ်နဲ့တာဝန်ခံမှုစရတွေပြည့်စုံလာလို့ရှိရင်နိုင်ငံတကာယင်းနှိမ့်နှံမှုတွေပိုပြီးတော့ဝင်ရောက်လာမှာဖြစ်တဲ့ဆိုပြီးတော့မြန်မာအမေရိကန်ကုန်သွယ်ရေးကောင်စီရဲ့အလုပ်မှုဆောင်ရာရှိချုပ် Mr. Robert Nuxan ကပြောလိုက်ပါတယ်။အမေရိကန်ပြည်သူအနေနဲ့မြန်မာနိုင်ငံကသွင်းကုန်တွေကိုအကောက်ခွန်ကင်းလွတ်ခွင့်အများဆုံးပေးတဲ့လို့လည်းမြန်မာအမေရိကကုန်သွယ်ရေးကောင်စီကမကြတဲ့ခင်ကပဲတောင်းဆိုခဲ့ပါတယ်။view မြန်မာပိုင်းစီစီရဲ့ဌာနမှူးဦးတက်လွန်ထွန်းက Mr. Robert Nuxan ကို Washington မြို့တော် view studio မှာတွေ့ဆုံမိန့်မြန်းထားပါရခင်ဗျာ Thank you very much Mr. Robert Nuxan you are the CEO of Myanmar United States Trade Council so can you describe that organization first and just to let ဟုတ်ကဲ့မြန်မာအမေရိကန်ကုန်သွယ်ရေးကောင်စီအကြောင်းနည်းနည်းရှင်းပြပါခင်ဗျာ newly formed organization yes well Dr. Bart Fisher my partnerAnd I are delighted to work with the people of Myanmar. Dr. Bart Fisher နဲ့ကျွန်တော်ဖွဲ့စည်းခဲ့တဲ့မြန်မာအမေရိကန်ကုန်သွယ်ရေးကောင်စီဟာနိုင်ငံအကြားကုန်သွယ်ရေးမြင့်တင်မှုနဲ့မြန်မာနိုင်ငံရဲ့စီးပွားရေးလုပ်ငန်းတွေပိုပြီးတိုးပွားလာစေဖို့ရည်ရွယ်ထားတာပါ။ဒီအဖွဲ့ကိုမြန်မာသမ္မတဦးသိန်းစိန်ဝါရှင်တန်မြို့တော်ကိုရောက်ခဲ့တဲ့မေလ20ရက်နေ့မှာဖွဲ့စည်းခဲ့တာဖြစ်ပါတယ်။ We formed the Myanmar US Trade Council the day that the president of Myanmar was here in Washington DC May 20th.Recently, your organization released that press statement calling for a United States government to American ပြည်အောင်စုအနေနဲ့မြန်မာနိုင်ငံကို GSP လို့ခေါ်တဲ့အထူးကုံတွယ်ခွင့်စနစ်အရာတွင်းကုံတွေပေါ်အောက်ခွန်ကင်းလွတ်ခွင့်ရှော့ပေါ်တဲ့အခွင့်အရေးပြန်ပေးတဲ့လို့မြန်မာ American ကုံတွယ်ရေးကောင်စီကမကြသေးခင်ကပဲကြေညာချက်ထုတ်ပြန်ထားပါတယ်။ဘလို့ကုံတွယ်မှုနဲ့မြန်မာနိုင်ငံကဘလို့တွင်းကုံတွေကိုဆိုလိုတာလဲခင်ဗျ Well Myanmar has manygreat products and services that are very attractive to the United States and its citizens I'd like to go right away မြန်မာနိုင်ငံမှာရှိတဲ့ထုတ်ကုန်တွေနဲ့ဝန်ဆောင်မှုလုပ်ငန်းတွေအများစုအပေါ်မှာ American ပြည်ထောင်စုကစိတ်ဝင်စားမှုရှိပါတယ်ကမ္ဘာထက်ခီးသွားလုပ်ငန်းကိုပဲကြည့်ရအောင်မြန်မာနိုင်ငံကိုရွှေရောင်ထွန်းတဲ့နိုင်ငံလို့ခေါ်ကြပါတယ်နာမည်လိုက်ပါတယ်ရပူရဲသူရန်ရင်သက်ရှင်မောကျင်နေပြီးပြန်လာကြတာကြီးပါပဲမြန်မာ့ရှင်ကလာလူရရဲ့ရင်ကြီးတဲ့ဇယက်တဘာဝဒါရီဟာကမ္ဘာလက်ခီးသွွားလုပ်ငန်းအတွက်ဆွဲဆောင်မှုတွေပါမြန်မာနိုင်ငံမှာနိုင်ငံတကာလေးစိတ်အသိကြီးလဲတိဆောက်နေပါပြီဒါကောင်းတဲ့လက္ခဏာပါမြန်မာနိုင်ငံရဲ့ရာသီဥတုဆိုရင်လဲမိုးရင်းတချို့ကလွဲလို့တင်မတန်ကောင်းပါတယ်ပူနွေးပါတယ်ဒါကြောင့် American ခီးသည်တွေသန်းနှင်ချီပြီးလာကျင်ကြမှာပါဒီထဲမှာစုံနိုင်ဆွဲနိုင်တဲ့လူထမ်းသာခီးသည်တွေလဲပါဝင်ပါလိမ့်မယ် has never been to Myanmar so they've never been there soyou know many people want to go to a place they've never been before so before I go back to my original questions I follow up with your answer so okay အခု Mr. Kanuksan ပြောတဲ့အတိုင်းဆိုရင်ကဘာလွဲ့ခီးသွွားလုပ်ငန်းဟာမြန်မာနိုင်ငံရေရှည်ဖွံ့ဖြိုးမှုဆိုတာကိုအထောက်အကူပြုမယ်လို့ယူဆသလားခင်ဗျ Absolutely I like Thailand a lot and many people like Thailand in fact many Americans ဒီကြပါပဲခင်ဗျဥပမာကျွန်တော်ထိုင်းနိုင်ငံကိုအလွန်သဘောကျပါတယ်အမေရိကန်အတော်များများလည်းသဘောကျပြီးအဲ့ဒီမှာအနာယူအခြေချသူတွေလည်းရှိနေပါတယ်ဒါပေမဲ့ကျွန်တော်ကမြန်မာနိုင်ငံကိုပိုတောင်းကြိုက်ပါသေးတယ်ပြီးခဲ့တဲ့နှစ်ကထိုင်းနိုင်ငံမှာကမ္ဘာလက်ခီးတဲ့15သန်းလောက်ရှိပြီးမြန်မာနိုင်ငံမှာကျတော့တစ်သန်းခွဲပဲရှိပါတယ်ဒါပေမဲ့နောက်9နှစ်10နှစ်အတွင်းမြန်မာနိုင်ငံဟာထိုင်းနိုင်ငံကိုကျော်တက်သွားမှာပါ10 years maybe within 5 so there's a lot of arguments that
Myanmar is open for international business and also from Okay ဒီနေရာမှာအငင်းပွားမှုတချို့ရှိပါတယ်မြန်မာနိုင်ငံအနေနဲ့စီးပွားရေးအရပွင့်လင်းမှုတွေရှိလာပြီးနိုင်ငံရခြားကပိတ်ဆို့မှုတွေလည်းပွင့်လင်းလာပြီးတချို့ကရော့ကျလာပါတယ်ဒီလိုအချိန်မျိုးမှာမြန်မာပြည်သူတွေလိုချင်တာကကမ္ဘာလှည့်ခီးသွားတွေလားဒါမှမဟုတ်တိုင်းပြည်ရေရှည်ကြီးပွားဖွံ့ဖြိုးစေမယ့်ရင်းနှီးမြှုပ်နှံမှုတွေလားခင်ဗျာ Myanmar needs both they need the tourism dollars which they can start generating right away နခုစလုံးပါပဲကမ္ဘာလှည့်ခီးသွားလုပ်ငန်းကရမယ့်ဒေါ်လာတွေဟာလက်ငင်းဖြစ်ပြီးရေရှည်အတွက်ဆွေနဲ့ကျွမ်းကျင်မှုနဲ့အသိဉာဏ်နည်းပညာတွေကုန်ထုတ်လုပ်မှုလုပ်ငန်းတွေသတင်းအချက်အလက်နည်းပညာစတာတွေမှာရင်းနှီးမြှုပ်နှံမှုလိုရပါတယ်ဒီနေရာမှာမြန်မာနိုင်ငံရဲ့ပညာရေးမြင့်တင်မှုဆိုတာကလည်းပါလာရမှုမြန်မာအမေရိကန်ကုန်သွယ်ရေးကောင်စီအနေနဲ့ဒီအချက်ကိုအဓိကထားပြီးလှုပ်ဆောင်သွားမှာလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာရာဇဝတ်မှုလည်းအလွန်နည်းပါတယ်ပြည်သူတွေအကြမ်းမှခိုးဝဲမှုလည်းမရှိပါဘူးနှိညမရွေးလုံခြုံမှုရှိပါတယ်ဒီလိုခီးတဲ့တွေအတွက်လုံခြုံစိတ်ချရမှုရှိတယ်ဆိုတာဟာကမ္ဘာလှည့်ခီးသွားလုပ်ငန်းအတွက်တင်မကပဲရင်းနှီးမြှုပ်နှံမှုတွေအတွက်လည်းအင်မတန်အရေးကြီးပါတယ်။အန္တရာယ်များတဲ့စိတ်မချရတဲ့နေရာတွေမှာဘယ်သူမှရင်းနှီးမြှုပ်နှံမှုမလုပ်ချင်ကြပါဘူး။ဒါကြောင့်ကမ္ဘာလှည့်ခီးသွားလုပ်ငန်းကနေတဆင့်မြန်မာနိုင်ငံအကြောင်းလူတွေပိုစီလာပြီးရင်းနှီးမြှုပ်နှံမှုတွေပူပြီးဝင်လာမှာပါ။We've only begun to see the beginning of the tidal wave. So increased tourism is as you mean that is an indicator of ကမ္ဘာလှည့်ခီးသည်များဝင်လာရင်ရင်းနှီးမြှုပ်နှံမှုတွေအတွက်ပိုပြီးစိတ်ချရတယ်ဆိုတဲ့သဘောကိုညွှန်းနေတာပေါ့ Well we have to do a lot of work on the မြန်မာနိုင်ငံထဲမှာပြုပြင်ပြောင်းလဲမှုတွေပိုလောက်လာဖို့တရားဥပဒေစိုးမိုးရေးလူမှုအသိုင်းအဝိုင်းဖွံ့ဖြိုးမှုလုပ်ငန်းကော်ပိုရေးရှင်းတွေရဲ့လူမှုရေးအစီအစဉ်တွေတာဝန်ယူမှုစားရတွေဟာလည်းပဲအများကြီးတော့လွတ်ရအောင်မှာပါဒါမှလည်းအမေရိကန်ရင်းနှီးမြှုပ်နှံမှုတွေပုံမိဝင်လာမှာပါ We need to continue that reform Yeah now I going back to my original questions it is your organization မြန်မာပို့ကုန်တွေအပေါ်အကောက်ခွန်ကင်းလွတ်ခွင့်ပေးဖို့ဆိုတဲ့အချက်မှာဘယ်လိုပို့ကုန်မျိုးတွေကိုဆိုလိုတာလဲဆိုလို့ပြီးကျွန်တော်မေးထားတဲ့အချက်ကိုပြန်ရှင်းပြပါအောင်ခင်ဗျ Myanmar used to be the rice bowl of Southeast Asia. Myanmar has some of the most မြန်မာနိုင်ငံကိုအရှိတောင်အာရှရဲ့စပကြီးအဖြစ်တင်စားခဲ့ရပါတယ်။မြန်မာနိုင်ငံမှာအင်မတန်အမျိုးအစားကောင်းမွန်တဲ့စဘာနဲ့ဆန်တွေထွက်ပါတယ်။ဒါ့အပြင်အင်မတန်လှပ်ပါတဲ့ကျွန်းစစ်တွေလည်းရှိတယ်။ရေနံနဲ့သဘာဝတန်ငွေတွေကလည်းပဲအမြောက်အများပေါ်ကျွယ်ပါတယ်။ဒါတွေအလုံးဟာအခွင့်အရေးတွေပါပဲ။မကြသေးခင်ကပဲတရုတ်နိုင်ငံနဲ့တန်ငွေပိုက်လိုင်းကြီးဆွဲပြီးပါပြီ။အခုဆိုရင်မြန်မာနိုင်ငံဟာအနောက်နိုင်ငံတွေနဲ့လည်းစီးပွားရေးပွင့်လင်းမှုရှိလာပြီလို့မြန်မာနိုင်ငံရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲမှုတွေဆက်လက်ဖြစ်ထွန်းနေတာနဲ့အမျှအဓိကနိုင်ငံတကာကုမ္ပဏီကြီးတွေလည်းဝင်လာကြမှာပါ။ရင်းနှီးမြှုပ်နှံမှုတွေအကြီးကြီးရှိလာဖို့ဆိုတာမှာတရားဥပဒေစိုးမိုးရေးဟာအဓိကကြပါတယ်။မြန်မာနိုင်ငံဟာကျွန်းသစ်ရေနံသဘာဝတန်ငွေနဲ့ဆန်စပါးနေမှာကြောက်စိမ်းပရမားစတဲ့အဖူရန်ကြောင့်မြတ်တွေလည်းရှိပါသေးတယ်။ကမ္ဘာပရမား80ရာခိုင်နှုန်းကျော်ဟာမြန်မာပြည်ကထွက်တာပါ။ Myanmar has more over 80% of the world's rubies. Needless to say women love rubies and gems I glad that you mentioned about rubies because very recently the US government extended that its ban on the import especially jade and rubies from Burma citing that there's been some area of improvement in the reform process that is ဒီလိုကြောင်းမြတ်တဲ့နာတွေအကြောင်းပြောရမယ်ဆိုရင်တော့မကြသေးခင်ကပဲအမေရိကန်အစိုးရကမြန်မာနိုင်ငံကအဖိုးတန်ကြောင်းမြတ်တဲ့နာတင်သွင်းမှုပိတ်ပင်ထားတာကိုတစ်နှစ်တန်းတိုးခဲ့ပါတယ်မြန်မာနိုင်ငံပြုပြင်ပြောင်းလဲမှုမှာလိုအပ်ချက်တွေရှိနေသေးတယ်လို့ထောက်ပြခဲ့တာပါပြီးခဲ့တဲ့လပိုင်းတုန်းကလည်းအမေရိကန်စီးပွားကုန်သွယ်ရေးဝန်ကြီးဌာနရဲ့ကြားနာပွဲတရမှာမြန်မာနိုင်ငံကုန်သွယ်စီးပွားဒုတိယဝန်ကြီးကိုယ်တိုင်လာရောက်ပြီးမြန်မာနိုင်ငံကို GSP ကုန်သွယ်ရေးအထူးခွင့်ရပြန်ပေးဖို့ရေးဆိုခဲ့ပါတယ်။အဲဒီအချိန်ကဆိုရင်အမေရိကန်မှာအခြေစိုက်တဲ့လူခွင့်ရေးအဖွဲ့တွေတက်ကြွလှုပ်ရှားသူတွေတချို့ကမြန်မာနိုင်ငံမှာကလေးစစ်သားကိစ္စအတင်းအဓမ္မအလုတ်ခိုင်းတဲ့ကိစ္စအလုတ်သမားခွင့်ရေးပြဿနာလေယာဉ်မြေတင်းဆဲမှုပြဿနာစတာတွေရှိနေတယ်ဆိုပြီးထောက်ပြကန့်ကွက်ခဲ့ပါတယ်။ဒါအပြင်မြန်မာနိုင်ငံရဲ့စီးပွားရေးဟာခရိုနီတွေပဲကြီးစိုးတဲ့ခရိုနီအရင်းရှင်စနစ်စီကိုဥတီနေပြီလို့လည်းပြောခဲ့ကြပါတယ်။အဲ့ဒါတွေကိုတော့ဘယ်လိုမြင်လဲခင်ဗျ So what do you take on that all these argument? Well, crony capitalism exists throughout the world. Take a look at Russia. It's a perfect example of crony ရင်းချင်စနစ်ရာကနေရာတကာမှာရှိနေပါတယ်။ရုရှားနိုင်ငံကိုပဲကြည့်ကြပါစို့။ဒါပေမဲ့သမ္မတအိုဘားမားအစိုးရနဲ့ကျွန်တော်တို့နဲ့မြန်မာအမေရိကန်ကုန်သွယ်ရေးကောင်စီရဲ့ရည်ရွယ်ချက်ကိုကြည့်မယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့မြန်မာနိုင်ငံမှာဒီမိုကရေစီပြုပြင်ပြောင်းလဲမှု
အခြေခံဥပဒေပြုပြင်ပြောင်းလဲမှုတွေကိုလိုလားတာပါဒါအပြင်အစိုးရပြောခဲ့သလိုပဲကျွန်တော်တို့အနေနဲ့လုပ်ငန်းကော်ပိုရေးရှင်းကြီးတွေရဲ့လူမှုဘဝနဲ့လုပ်ငန်းတာဝန်ခံနိုင်မှုအပြည့်အဝရှိကြဖို့လဲအစီအစဉ်လှုပ်ဆောင်သွားကြမှာပါဒါကြောင့်သမ္မတဥပမအနေနဲ့မြန်မာပြည်တွင်းမှာအခြေအနေတွေသိကြတဲ့အထိတဖြည်းဖြည်းချင်းတဆင့်ချင်းစီဆက်သွားဖို့ဆုံးဖြတ်ထားတာဖြစ်တယ်လို့ဒါကိုကျွန်တော်တို့ကလည်းအပြည့်အဝထောက်ခံပါတယ် All right because I talked to the few business people in Burma and they are saying that of course after opening and for or after relaxing that a lot of မြန်မာနိုင်ငံမှာပွင့်လင်းမှုတွေရှိလာနေပြီဆိုပေမဲ့ပြည်တွင်းကစီးပွားရေးသမားတွေပြောနေကြတာကတော့ပြည်ပကလုပ်ငန်းရှင်တွေအနေနဲ့လာကြည့်အောင်သာလာကြည့်ပြီးတကယ်တမ်းအင်းနဲ့အားနဲ့ရင်းနှီးမြှုပ်နှံမှုတွေမရှိသေးဘူးလို့ဆိုပါတယ် There's a no what I call substantial investment or kind of a solid business coming in yet. Well, Coca-Cola's already invested. Coca-Cola ကဒေါ်လာ350ဘူးယင်းနှစ်မြန်မာပြီပါပြီ Hilton ကလည်းရန်ကုန်မြို့မှာဟိုတယ်အသစ်ဆောက်နေပါပြီရှင်းနေဆိုပြီးတော့မှာပါဆိုတော့တဆင့်ချင်းစီသွားဖို့တော့အဆင်မင်းဖြစ်နေပါပြီကုမ္ပဏီကြီးတွေအင်းနဲ့အားနဲ့ယင်းနှစ်မြန်မာလာဖို့ဆိုတာကတော့အချိန်ယူရဦးမှာအမှန်ပါပဲအဲကြောင့်လဲဆိုတော့လုပ်ငန်းကော်ပိုရေးရှင်းကြီးတွေရဲ့လူမှုတာဝန်ခံမှုတရားဥပဒေစိုးမိုးမှုလုံအားခဈေးချိုသာမှုစတာတွေနဲ့ပြည့်စုံနေတဲ့တခြားနိုင်ငံတွေလည်းရှိနေသေးတာမို့မြန်မာနိုင်ငံဟာပြန်ရဆိုင်ရာဥမာတွေကတော့အများကြီးရှိနေပါသေးတယ် Thank you very much Mr. Naxen Thank you အမေရိကန်လွှတ်တော်အမတ်တွေကဖိအားပေးပြောဆိုတာတွေတိုးလာနေပြီမဲ့လည်းအီဂျစ်နိုင်ငံကိုအမေရိကန်ကနေပေးနေတဲ့အကူအညီအထောက်ပံ့တွေကိုသမ္မတအိုဘားမားအဆိုအရကချက်ချင်းကြီးဖြတ်တောက်ပြစ်မဲ့အရေးလက္ခဏာမျိုးတော့မတွေ့ရသေးပါဘူးထုတ်ချခံလိုက်ရတဲ့အီဂျစ်သမ္မတမိုဟာမက်မော်စီကိုထောက်ခံသူတွေကိုစစ်တပ်ဘက်ကနေအကြမ်းဖက်နှိမ်နှင်းဖြိုခွဲတာရက်အတော်ကြာလာတဲ့အထိအကူအညီတွေကိစ္စဟာရှင်းရှင်းလင်းလင်းမဖြစ်သေးတာပါအီဂျစ်နိုင်ငံကအခြေအနေတွေအပေါ်မှာအမေရိကန်ပြည်ထောင်စုရဲ့လွှမ်းမိုးနိုင်စွမ်းဟာအကန့်အသတ်ရှိတယ်လို့ထိတ်တန့်အမေရိကန်တာဝန်ရှိသူတဦးကပြောကြောင်းVOA သတင်းတော်မိုက်ကယ်ဘိုးမန်ကသတင်းပေးပို့ထားတာကိုတော့ကိုကျော်ကျော်သိန်းကဆက်ပြောပြပေးပါမယ်ရှင်။သမ္မတဟောမော်စီကိုထောက်ခံသူတွေကိုအီဂျစ်စစ်တပ်ကနှိမ်နှင်းဖြိုခွဲတာတွေဆက်ဖြစ်နေပြီးလူရာပေါင်းများစွာသေဆုံးခဲ့ပြီးဖြစ်ပေမဲ့အီဂျစ်ကိုပေးနေတဲ့စစ်ဖက်အကူအညီဒေါ်လာတန်းတစ်ထောင်ကျော်ကိုဆိုင်းငံ့ထားရေးတောင်းဆိုချက်တွေကိုတော့အိုဘားမားအဆိုအရကမသိကြိုးကြုံပြုနေစေပါ။တန်တန်းဖြစ်ပေမဲ့အခိုင်အမာမဟုတ်တဲ့သတင်းစကားကိုတော့တနင်္လာနေ့မှာအစိုးရတာဝန်ရှိသူတွေကပြောခဲ့ပါတယ် We're reviewing every aspect of our ဒီနေ့ကျွန်တော်တို့ဂျာဆက်ဆန်ရေးရဲ့တွင်ပြင်လက္ခဏာအတိုင်းကိုကျွန်တော်တို့ပြန်ပြီးတော့သုံးသပ်နေပါတယ် American ကာကွယ်ရေးဝန်ကြီး Chuck Hagel ပါဘယ်နေရာတွေမှာပြင်ဆင်ပြီးကန့်ညှိယူရမယ်ဆိုတာကိုပြန်သုံးသပ်နေပြီးလိုအပ်သလိုလုပ်သွားပါမယ်လို့နိုင်ငံခြားရေးဌာနပြောရေးဆိုခွင့်ရှိသူ Jen Psaki ကပြောပါတယ်အခုလိုပြန်ပြီးသုံးသပ်နေတာဟာသမ္မတ Barack Obama ရဲ့ညွှန်ကြားချက်အတိုင်းလုပ်နေတာဖြစ်တယ်လို့သမ္မတအင်ဂျီရောပြောရေးဆိုခွင့်ရှိသူ George Earnest ကပြောပါတယ် In light of actions that are taken ဒါပြင်အကူအညီတွေကိုဖျက်တောက်ပစ်ဖို့ဒါမှမဟုတ်ဆိုင်းငံ့ပစ်ဖို့အတွက်ထည့်သွင်းစဉ်းစားတဲ့အခြေအနေတွေကိုလည်း Earnest ကပြောခဲ့ပါတယ် What impact it would have on our national security whether it's in compliance with the law ကျွန်တော်တို့ရဲ့မျိုးသားလူညုံရေးပေါ်ဘယ်လိုတက်ရောက်မှုရှိလာနိုင်မလဲဥပဒေနဲ့ကိုင်ညီရလားဒီမိုကရေစီနှီးကြရွေးကောက်တင်မြှောက်တဲ့အစိုးရလက်ထက်အာဏာပြန်အပ်တာမျိုးလို့အီဂျစ်မှာကျွန်တော်တို့မြင်ကျင်တဲ့ရလာမျိုးမြင်လာရဖို့အတွက်ပူပြီးနှိစက်စီမလားစတဲ့အချက်တွေကိုထည့်ပြီးစဉ်းစားပါတယ်လို့အင်ဂျီရောပြောရေးဆိုခွင့်ရှိသူ George Earnest ကပြောပါတယ်ဆူအက်စ်2မြောင်းကိုအထူးဖြတ်သန်းခွင့်လိုမျိုးအရေးကြီးတဲ့အခွင့်အရေးတွေအီဂျစ်ကအမေရိကန်ကိုပေးထားတာပါဒါ့အပြင်အီဂျစ်နိုင်ငံဟာအစ္စရေးနဲ့ငြိမ်းချမ်းရေးစာချုပ်ကိုဆက်ပြီးထိန်းသိမ်းထားတဲ့နိုင်ငံလည်းဖြစ်ပါတယ်သွေးထွက်တန်ယိုဖြစ်နေတာတွေအဆုံးသတ်စေဖို့မျှော်လင့်ချက်နဲ့အီဂျစ်စစ်ဖက်အကြီးအကဲဘူဂျိုဂျီအဘဒယ်ဖာဒါ LCC နဲ့အချိန်ပေါင်းများစွာတယ်လီဖုန်းကနေတဆင့်စကားပြောခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဟေဂယ်ကပြောပေမဲ့ရလဒ်ကတော့သိတ်ကြီးအားရစရာမရှိပါဘူး Our ability to influence the outcome in Egypt is limited. We'll be there. အစ်ကရလဒ်တွေအပေါ်မှာကျွန်တော်တို့ရဲ့လွှမ်းမိုးနိုင်စွမ်းကအကန့်အသတ်ရှိပါတယ်။အဲ့ဒါဟာအစ်ကလူတို့အပေါ်မှာမူတည်လာပါဒီပြဿနာကိုဖြေရှင်းဖို့ကိစ္စဟာသူတို့ရဲ့တာဝန်ပါ Republican ထက်လွတ်တော်အမတ် Kelly Ayotte အပါအဝင်အမေရိကန်လွှတ်တော်အမတ်အများပြားကအီဂျစ်ကိုပေးနေတဲ့အကူအညီတွေကိုဖျက်တောက်ပစ်ဖို့တနင်္ဂနွေနေ့မှာတောင်းဆိုခဲ့ကြပါတယ် The military has gotten the impression အထူးသဖြင့်ကတော့ဒီသတင်းပတ်အတွင်းသမရပြောခဲ့တဲ့အချိန်လုံးကအကူအညီတွေကိုဆိုင်းငံ့ထားဖို့ဆိုတာမျိုးမပါတဲ့အတွက်သူတို့ဘာပဲလုပ်လို့ကျမတို့ကဆက်ပြီးအကူအညီပေးသွားမှာပဲဆိုတဲ့အမြင်မျိုးအီဂျစ်စစ်တပ်ကရထားတယ်လို့ကျမထင်ပါတယ်အနောက်နိုင်ငံတွေရဲ့အကူအညီတွေရော့ကျသွားမယ်ဆိုရင်တောင်မှပဲအာရဗ်နိုင်ငံတွေကအီဂျစ်နိုင်ငံကိုအကူအညီပေးသွားမယ်လို့ Saudi Arabia နိုင်ငံသားရေးဝန်ကြီးကပြောပါတယ်ခင်ဗျာ
ကမ္ဘောဒီးယားနိုင်ငံကအသစ်ဖွင့်လိုက်တဲ့ရေဘော်ဟိုတယ်တစ်ခုဟာဆိုလို့ရှိရင်လာတဲ့သူတွေရေဘော်မျောနေတဲ့အိမ်လေးတွေမှာညအိမ်ညနေနေထိုင်နိုင်ပါတယ်။ခွန်ခေါင်အနီးမှာတိစောက်ထားတဲ့ဒီအပန်းဖြေတစ်ခုခန်းဟာဆိုလို့ရှိရင်အာရှရဲ့အကြီးဆုံးနဲ့ပျက်စီးမှုအ ਨੇ ဆုံးအမြဲဆုံးတတော်ကြီးနားမှာတရှိနေတာလည်းဖြစ်ပါတယ်။တဘောပဝန်းရှင်ကိုပျက်စီးမှုအ ਨੇ ဆုံးဖြစ်အောင်လို့တိစောက်ထားတာလည်းဖြစ်ပါတယ်။ဒါပေမဲ့လို့သဲတောင်တူးတာတွေနောက်တရားမဝင်တစ်ထုတ်လုတာတွေနဲ့ရေအားလက်ဆက်ထုတ်လုမဲ့ဒီရေကာတာတိစောက်ရေးစီမံကိန်းတွေကတော့ဒီဒေတာရဲ့ကျွဲဝတဲ့ဇီဝဖြစ်စဉ်တွေကိုချင်းချောက်နေပါတယ်။ဒီကြောင့်လည်းပတ်သက်လို့မတ်တင်ကြီးထံကပြောပြပါလိမ့်မယ်။မြစ်40ရေဘော်ဟိုတယ်ကကမ္ဘောဒီးယားခါရမွန်တောင်တွေရဲ့တောင်ပိုင်းကထပ်ထိုင်မြစ်ပေါ်မှာတည်ဆောက်ထားတာပါ။ဘန်ကောက်မြို့တော်နဲ့ဖနွမ်းပင်မြို့တော်ကိုသွားရာလမ်းခွလတ်မှာတည်ရှိနေတာလည်းဖြစ်ပါတယ်။ဒီဒေတာကအမြဲဆုံးတစ်တော်တွေနဲ့ကံယူရန်ကဒီရေတော်တွေကတော့ကဘာလက်ခီးတွေကိုဆွဲဆောင်နိုင်တဲ့နေရာတစ်ခုဖြစ်ပြီးလေရင်နဲ့သွားလို့လည်းရနေတာဖြစ်ပါတယ်။ဒီ Four Rivers မြစ်လေးတွေဟိုတယ်မှာတောင်အဖရိကအမဲလိုက်တဲ့အကြီးစားဆနစ်ခုကိုရေပေါ်မျောနေတဲ့ဖောင်တွေပေါ်မှာတိဆောက်ထားတာဖြစ်ပါတယ်။မြစ်ကျမ်းပြင်မှာပနက်ရိုက်တိဆောက်ထားတာမဟုတ်လို့လည်းအချိန်မီးရွှေ့နိုင်ပြောင်းနိုင်ပါတယ်။မြစ်လေးတွေရေပေါ်ဟိုတယ်ကတော့ရိုမေးနီးယားလူမျိုး Vladin Poglik နဲ့ Anna Pollik Zoo ဆိုပိုင်ဆိုင်တာဖြစ်ပါတယ်။၂၀၀၇ခုနှစ်ကဒီနီးယားကိုအလဲရောက်လာပြီးအခုလိုတိဆောက်ဖို့စိတ်ကူးရခဲ့တာပါလို့လည်း Anna ကပြောပါတယ်။We knew Cambodia as just Angkor Wat and Phnom Penh and Sihanoukville, that's all. Chamaru ga Cambodia ma so yin Angkor Wat phaya chang lo Phnom Penh ne Saigan myo phit de Sihanoukville do law be ti kae cha la ba. Di Khon Khaung ne athu thi phin Titan myet ne di shu gin rwe paw le. Chamaru 2009 khu ne ma da go twei le ya raw taik go an on kae ya da ba. Da ne be di niya ma takhu khu lou me lo song phyat kae cha ba. အခုရေဘော်ဟိုတယ်အခန်းတွေထဲမှာတော့ရေကြိုးခန်းရေခဲတက်တာခင်မီ TV တွေ DVD ဆက်တွေတက်ဆင်ထားပြီးရိုးရိုးလေးနဲ့ခင်မီအောင်တိဆောက်ထားတာပါနောက်စာကြည့်တဲ့အသေးစားလေးလည်းထားရှိပြီးအဖျော်ရမကစားတော့ဆိုင်လည်းရှိပါတယ်တနေ့တော်အတွက်12နာရီစာလျှက်စစ်မီကိုဆိုလာပြားတွေကနေထုတ်လုပ်ပြီးကြံတဲ့အချိန်တွေအတွက်တော့ဇီဝလောင်စာအသုံးပြုလျှက်စစ်ထုတ်လုပ်ပါတယ်အသုံးပြုထားတဲ့ရေတွေကိုခင်မီနီးစနစ်နဲ့စစ်ထုတ်ပြီးပြန်လဲအသုံးပြုသလိုမြစ်ထဲကိုမစွန့်ပစ်ခင်မှာလဲစစ်ထုတ်တန့်စင်ပါတယ်ဒီရေဘော်ဟိုတယ်မှာနေထိုင်ကြတဲ့ဧည့်သည်အများစုကတော့ဟိုတယ်ကဒေသခံလမ်းညွန်သူတွေနဲ့စီစဉ်ပေးတဲ့တစ်တော်တွင်ခီးစဉ်ကိုလိုက်ပါကြပါတယ်တတ်ထားရေတကွန်ကလည်းတိတ်ကိုလှပပြီးရေကူးလို့လဲရနေတာပါ super ecológico el ambiente es increíble las tiendas son super confortables သူတို့ကတဘာဝပတ်ဝန်းကျင်ကိုတိတ်တံပိုးထားပြီးဟိုတယ်ကိုလည်းဒေသခံတွေနဲ့အလုပ်လုပ်နေကြတာဖြစ်ပါတယ်။နောက်တဘာဝပတ်ဝန်းကျင်ကိုလည်းမပြတ်စည်းရအောင်ထိန်းသိမ်းဖို့ကြိုးစားလုပ်ကင်ကြပါတယ်။နေရာလေးကလည်းတိတ်ကိုသာသာရရာရှိလာပါတယ်။တတိယမြေပေါ်ကနေဝင်ခြင်းအလှကတော့အနီးအနားကတစ်တော်တွေနဲ့တဘာဝပတ်ဝန်းကျင်နဲ့တိတ်ကိုပဏံရလာပါတယ်။အခုလိုတဘာဝပတ်ဝန်းကျင်ကိုထိမ့်သိမ့်သူတွေရှိနေတာရဲ့တစ်ဖက်မှာကမ္ဘောဒီးယားအစိုးရကနိုင်ငံရဲ့လင်းလင်းမြန်မြန်ကြီးထွားလာနေတဲ့စီးပွားရေးနဲ့အတူနိုင်ငံတွေစွန့်ရင်ထုတ်လုပ်မှုကိုလည်းတိုးမြင့်နိုင်ဖို့တက်ထျံမြစ်လိုမြစ်ကြီးတွေပေါ်မှာတာတမန်တွေတိဆောက်ချင်နေတာဖြစ်ပါတယ်ဒီလိုဖွံ့ဖြိုးရေးလုပ်ငန်းတွေနဲ့အတူငါးသားပေါက်ရာဒေသတွေကိုပျက်စီးစေတဲ့သဲတောင်မြင်ထုဖော်မှုတွေတရားမဝင်တစ်ထုတ်လုပ်မှုတွေကြောင့်အခုရေပေါ်ဟိုတယ်အနီးတစ်ဝိုက်ကတဘာဝပတ်ဝန်းကျင်ကိုချင်းချောက်မှုတွေဖြစ်လာစေပါလို့ရှင်VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီစီဇန်ကိုနောက်တစ်နေ့မနေ့အစီအစဉ်အသစ်မပြောင်းရင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျ